မန္တလေးမြို့ပြည်ကြီးတကုံမြို့နယ်69လမ်းနဲ့လမ်း80ကျောင်း138လမ်းနဲ့139လမ်းကြားဝင်းအတွင်းမှာရှိတဲ့ပြည်နယ်အိတ်ဆက်ရုံမှာဇန်နဝါရီလ28ရက်မနက်3နာရီခန့်ကစွန့်ပစ်ပစ္စည်းကိုရောင်းနဲ့ဆာလာအိတ်ခွန်အဟောင်းနဲ့စုပုံထားရမှာအောင်းအပူဖြစ်ပြီးမီးလောင်မှုစတင်ဖြစ်ပွားခဲ့ကြောင်းမြန်မာနိုင်ငံမီးသတ်ဌာနကနေသတင်းရရှိပါရယ်မီးလောင်ရွာကိုမီးငြိမ်းသတ်ရင်25စီရေသန့်ရင်အစီး40 LUF 60မီးငြိမ်းသတ်ရင်10စီအုပ်ချုပ်မှုရင်4စီတန်တေတပ်ဖွဲ့ဝင်120ဦးအရန်တပ်ဖွဲ့ဝင်180ဦးတို့နဲ့တွားရောက်ငြိမ်းသတ်ခဲ့ကြောင်းမီးငြိမ်းသတ်ရေကာလန်တသိန်း2000ကာလန်ခန့်မီးကျွင်းမီးကြံတွေကိုရေကာလန်3000ခန့်အသုံးပြုနှိမ့်သက်ခဲ့ကြောင်းမနက်9:33မိနစ်အချိန်မှာမီးထိန်းနိုင်ခဲ့ပြီးမနက်9:48မိနစ်အချိန်မှာမီးလုံးဝငြိမ်းခဲ့တယ်လို့သိရပါဗျ။မီးလောင်မှုကြောင့်ပေ80ပက်လက် stage stretcher အဆောက်အဦးတစ်လုံးဆုံးရှုံးမှုတန်မိုးငွေကျပ်96သိန်းခန့်ဆာလာအိတ်ခွန်အဟောင်းများဆုံးရှုံးမှုတန်မိုးငွေကျပ်83သိန်းခန့်စုစုပေါင်းဆုံးရှုံးမှုတန်မိုးငွေကျပ်168သိန်းခန့်မီးလောင်ဆုံးရှုံးခဲ့ကြောင်းလူနဲ့တရိတ်ဆန်ထိခိုက်ဒဏ်ရာသေးဆုံးမှုမရှိကြောင်းဆက်လက်သတင်းရရှိပါရယ်မီးလောင်မှုနဲ့ပတ်သက်ပြီးပြည်ကြီးတကုံမြို့နယ်စစ်မှုနယ်မြေရဲစခန်းကအသက်52နှစ်အရွယ်အမျိုးသားကိုပ26မြင်းဆောင်285မြင်းဆောင်2023နဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါရယ်